မင်္ဂလာပါရှင် collocation question တစ်ပုဒ်ဖြစ်တဲ့ logic ဆိုတဲ့အပုဒ်ကလေးကိုအတူတူပြန်ပြီးဖြည့်ကြည့်ကြရအောင်ဆိုရင်တော့ဒီစာပိုက်လေးကိုအရင် scan and scan လုပ်လိုက်မယ် logic ဆိုတာတွေ့တယ်လူနာမည်တွေ့တယ် water ဆိုတာတွေ့တယ် ink ဆိုတာတွေ့တယ် glasses ဆိုတာတွေ့တယ်ဆိုတော့ maybe ဒါပေါ့နော်အကြောင်းအရာတစ်ခုခုကို study လုပ်ထားတာလေးဖြစ်မယ်ပေါ့နော် in လို့ in the case လို့ဆိုတာတွေ့တဲ့အတွက်ကြောင့်လို့ဟုတ်ပြီဆိုရင်တော့စဖတ်ကြည့်ရအောင် The logic of the scientific plan was set out by John Stuart Mill in 1843 and was named the method of difference ဆိုတော့ method of difference ဆိုတဲ့အကြောင်းအရာလေးပေါ့နော် logic ကိုတဲ့ set out လုပ်တယ်တဲ့စမ်းသပ်တယ်ပေါ့နော်စမ်းသပ်တယ်ဆိုတော့ဒီမှာ scientific ဆိုတာလေးကကွက်လက်အရှိမှရှိတယ် was ဆိုတာလေးကရှိတယ် scientific က adjective ဖြစ်တဲ့အတွက်ကြောင့်မို့လို့ဒီသူ့ရဲ့အနောက်မှာလိုက်တဲ့စကားလုံးလေးက noun လေးဖြစ်မယ်ပေါ့နော် noun မှာ singular noun ဖြစ်မယ် was ပါတော့ဆိုတော့ ways နဲ့ formulas ကိုတော့အလိုလိုနေရင်ပယ်လိုက်ရတော့မယ် recipe နဲ့ method ရှိတယ်အခုပြောနေတာ scientific ပါ recipe ဆိုတာချန်နီးပြုတ်နီးဟိုပေါ့နော်အဲ့ဒါလေးတွေပြောတာဆိုတော့မဆိုင်ဘူးပေါ့နော်ဒီ topic နဲ့မဆိုင်တော့ method ကိုရွေးလိုက်မယ်တော့ logic of the scientific method ဒီအနောက်မှာလဲ name the method of difference လို့ပြောတာဖြစ်တဲ့အတွက်ကြောင့်မလို့ method ကရှင်းမှန်နိုင်ရောက်တယ်ပေါ့နော်ဟုတ်ပြီဆက်ဖတ်ကြည့်ရအောင် A simple example of what he meant by this is to take 2 glasses of water which are blank in every respect ဆိုတော့ဒါလေးကိုဒီသူ set up လုပ်ထားတယ် set out လုပ်ထားတယ်ဟိုပေါ့နော်ဒီ set out လုပ်ထားတဲ့အကြောင်းအရာလေးကို example အနေနဲ့ပြောရမယ်ဆိုရင်ဘယ်လိုလုပ်တယ်လဲဆိုတော့ရေနှစ်ခွက်ကိုယူတယ်အဲ့ဒီရေနှစ်ခွက်က which are blank in every respect which are လေးပါတယ်ဆိုတော့ verb to be လေးပါတယ်ဆိုတော့အနောက်မှာပပယန်ကြီးဖြစ်ရင်ဖြစ်မယ်မဟုတ်ရင် adjective ဖြစ်မယ်ဆိုတော့ option လေးကိုကြည့်လိုက်ရင်ထည့်လို့မရဘူး look twins ကမရဘူး focus ကမရဘူးဆိုတော့ identical ပဲရှိတယ် identical ကလည်း adjective ဖြစ်တယ်အဓိပ္ပာယ်ကလည်းပေါ့နော်ခက်စင်စင်ပေါ့ခက်တူဖြစ်နေတဲ့ 2 glasses of water ကိုပြောတာနောက်တစ်ကြောင်းဆက်ဖတ်လိုက်ရအောင် introduce a few drops of ink into one of these glasses the water changes color ဆိုတော့ခုနက identical ဖြစ်တဲ့ 2 glasses of water မှာ ink လေးမြင်းလေးတစ်စက်ကိုထည့်လိုက်တဲ့အခါမှာအရောင်လေးပြောင်းသွားတယ်တဲ့ According to Mill's method of difference it is safe to assume that the change in the color of water is due to the blend of a new factor ဆိုတော့ Mill's method အရောင်ပြောင်းတာဒီ due to ဒီဟာကြောင့်မို့လို့ဆိုတော့ဒီဟာကြောင့်မို့လို့ဆိုတော့ပါလေပေးထားတဲ့အကြောင်းအရာထဲနေရွေးရမယ်ပေါ့နော် new factor ကြောင့်မလို့ new factor ရဲ့အားကြောင့်မလို့လေဒီ option လေးကိုကြည့်လိုက်လို့ရှိရင်ဒီမှာထည့်ရမယ်အဖြေဒီ noun ဖြစ်နိုင်တယ် the blank of a new factor ဆိုတော့ noun ဖြစ်ပြီ shows ကိုပယ်မယ် noun မဟုတ်ဘူး for ကိုပယ်မယ် noun မဟုတ်ဘူး lunch ကိုပယ်မယ် noun မဟုတ်ဘူးဆိုတော့ introduction ရှိဆိုတော့ဒီစီတစ်ခု factor တစ်ခုဟို introduction ပေါ့နော် due to the introduction of factor ဒီ factor ကဟိုအသစ်တစ်ခုအနေနဲ့စပြီးမှဟိုသူ introduce လုပ်လိုက်တဲ့အတွက်ကြောင့်အရာကပြောင်းသွားတယ်နော်အဲ့ဒီ factor ကိုဆက်ပြောထားတယ်အဲ့ဒီ factor ကပါလေ the independent blank in this case the ink အဲ့ဒီ factor က ink ကိုပြောတာအဲ့ဒီ ink ဆိုတာက independent ဘာဖြစ်မလဲ independent က adjective jobs လားအခုပြောနေတာဟိုပေါ့နော် scientific ဒီစမ်းသပ်ချက်ပြောတာ jobs စီအကြောင်းပြောနေတာမဟုတ်ဘူး person အကြောင်းပြောနေတာမဟုတ်ဘူးဆိုတော့ဒီ jobs နဲ့ person ကိုပယ်လိုက်မယ် factor နဲ့ variable ဘာဖြစ်မလဲဒီ ink ဆိုတာကလေ factor မဟုတ်ဘူးပေါ့နော် in this case the ink လို့ပြောရဲဆိုတော့ the ink ကိုပြောချင်တာ independent ဆိုတာ ink က factor မဟုတ်ဘူးအချက်မဟုတ်ဘူး variable ပဲဖြစ်မယ်ဆိုတော့ variable ကိုရေးလိုက်တယ်ပြီးရင် confirm လုပ်ကြည့်ရအောင်ခြေအားလုံးကတော့မှန်သွားပါတယ်ကျေးဇူးတင်ပါတယ်